어떻게 맞아 이래 어? 리리와 담아 또 치칠래요 어? 또 온나오셔비야 리리와 봐 그나마 밥이 비밀래. 기도 아주. 비마 좋아해. 아, 아쿠도 아주 와서. 알았어, 이니. 응? 네 학교도 다 좋은데. 그래, 알래 좋아, 마벨이. 네 학교도 좋아. 지금 됐다, 라고. 응? 응? 한쇼 변해, 알래. 엄마 왜 다 좋다. 그래, 알래, 과. 또 알았어. 에? 미야오. 기도 아주 좋다. 클레아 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 멍청한 애들 뭐 나오래 봐 클레아 이메리야 왜? 진짜 이메 과 바야베야. 홍이 왜 그래? 혼자 와이? 아 그래야지야. 아 생각보다 미련 못이고. 어 메스로 못하네 이게. 배정래만 하? 나니 이 자리? 허, 무시무시네 과. 디 로도시만의 이자비야. 또 과자. 나 고함을 아무 고하고 남디. 하. 아 나름이. 년이 많아이. 왜 비게 연락해 봐. 다 왜래? 하, 또 어디라고? 여보야, 딜루. 년이 많아이. 세가. 뱀뱀. 다가. 코지범우. 또 송송 러우네네. 우리야래. 저는 나가오네마. 나도 그거 야네로 배. 생 순순으로 니소소로 남유이 아멘 우리 병원에 자마네 나 디가이우 버리오네 슈아비 아쿠베 터올라라 바나마 없이고 다비로 아 못해 봐 우리야 더쿠쿠로 더쿠쿠 배야 우리 디가오 외라래 예조세 형네들 외래 어제다다 비로 우리야 가정래 나래야래 못 망산 매매니야라 나 베디스라 매매니야라 에야 아직 가오나 바이나오네 원마 쇼니다 알로 원 쇼래 가오네 ngalo peri sore lu ne le twi lai yo imadan imadan thu san an over zain nong ne ti ga yi nga ya lai da bo kwa da ne u le shwe jet pin bo lo si yo u le me ji bi la eh u le di ga o we tin mwe tin u le ne di ga ne a chou pe yi ma pe yi le ho bo lo tamatha yan swa na lo bo lo a thait than win ni de ma thwat the bu de nga bo lo ye de ba si yo phong set pi yo a chou chang ne a long pyo pya tha de a kong long ne me tha de di chain ni daw di ga nga o chang ma yan so lo ba ma ma phit lo bo kwa ya mon san nga ku di ga yu bo lo si yo twa pya ko season tha de a da men ko dai ka ma ma no pya di ga ko yo pya ma ni ne a ku yong ni a long ko nga ye zat dai pait lai bi a ku ya di ya le khi twa ya di so lo ha di chain ma lo ka la ma ka lo khe khe phit ma be
မင်းအပြည့်မြင်ကြည့်လိုက်စမ်းဟမ်အဝေးပြေးကိုမင်းပြည့်မြင်ကြည့်လိုက်အခုချိန်တော့ဆိုရင်ခီးတယ်အကုန်လုံးဘွတ်ပေါင်နေလောက်ပြီဟဲ့အဲ့မှာငါဘိုးတော်ရှိကားသွားပြရင်အဲ့ခီးတယ်အကုန်လုံးကိုလမ်းကြုံနေနဲ့ငါအောက်ဆိုင်ဆွတ်တင်လိုက်မယ်စားစီတောက်စီစီးဖို့ရနေလားကွာမင်းကိုယ့်အထက်တပြားမှမထွက်ရတာကိုတန်လှပြီသွားအဲ့ကိစ္စတကုန်လုံးမင်းစီစဉ်ဗျာကျွန်တော်စီစဉ်ရမယ်ဟာတော်ပြီဦးလေးရကျွန်တော်မလိုက်တော့ဘူးဗျာဟာရောမလိုက်လို့ဖြစ်မလားကွာဒီမှာမင်းမင်းငါပြောထားတယ်လေမိမယူပတ်စံစုနေဆိုမင်းပတ်စံမလို့ချင်ဘူးလားဦးလေးကတကယ်ပေးမှာမလို့လားငါလူကြီးပါကွာပြီးတော့ဒီကားကြီးလိုင်းဝင်ပြီးသွားရင်လည်းငါတော့မင်းလက်ထဲအမ်းပါမင်းမဲ driver နော်မင်းမဲဦးစီးအဲ့ဒီလူကြီးကိုပဲမယုံတာပေးပြီးခေါ်လုံးလို့ဩငါပေးပြီးခေါ်တယ်ဟုတ်လားအေးလေမောင်စံမင်းမအိမ်တောင်ပြုတ်ကျင်တဲ့စိတ်မရှိသေးဘူးဆိုတော့လေနေခဲ့ငါကတော့မင်းမလိုက်လဲတခြား driver ကိုပတ်စံပေးငါပြီးငါဘိုးတော်ရှိသွားပြမှာပဲဦးလေးက driver ကြီးတကယ်ပေးမှာလားအမေလည်းပေးမှာပါလို့ပြောပြီးပါပဲဒါဆိုရင်ဘိုးတော်စီဘေးရက်သွားမလဲညနေဗျာအိုးဗျာမနေနဲ့တော့ခိုင်းတော်လို့သွားတော့သွားလုံးလိုက်လောတကြီးတွေကြီးပဲမောင်စံမောင်စံစမူဆာနန်လေးရလိုက်တာနဲ့တောက်ခလဲကိုလက်ထောက်တော့ပဲလက်မကမရနိုင်တော့ဘူးလားမရှိတော့ဘူးမာဒီနေ့တော့လက်မကလုံးဝမကြံတော့ဘူးမာတခြားဂိတ်တွေမှာသွားမေးကြည့်ပါလားတခြားဂိတ်တွေလည်းစောင့်ညာပဲဘယ်မှမမရတော့တာဟုတ်ဒီမှာတော့မရှိတော့ဘူးမာရဲ့ဟုတ်သမီးလုံးနေမှာသွားရအောင်နော်ဒီနေ့တော့မဖြစ်နိုင်ဘူးဘယ်လိုလုပ်မလဲသမီးရဲ့လက်မကမရတဲ့ဥစ္စာလက်မရမှာပါသွားဟင်ကောင်းမလားမမကြီးတို့ပြေးသွားမလို့လေဟိုလက်မမရတော့လို့ဟုတ်တယ်မောင်လေးအမတို့ဒဝဲဘက်သွားကြင်လို့ဟာအတော်ပဲကျွန်တော်ကလည်းဒဝဲဘက်ကိုသွားမလို့ဟောလိုင်းကားလားဟောအမရေဒီအချိန်ဘယ်လိုင်းကားမှလက်မဝယ်လို့မရဘူးကျွန်တော်တို့တော့မှခီးကြုံလို့လိုင်းရိုက်တာ expect ကလုံးဝရှင်ဟိုကားကားရောဒီလိုအချိန်မျိုးမှာပုံမှန်တက်တော့နည်းနည်းပို့ပေးရမှာပေါ့အမရေလိုင်းမယ်ဆိုရင်ကျွန်တော်နောက်ကလိုက်ခဲ့လိုက်ကားဝင်းပြင်မှာရက်ထားဗျာကားထုတ်သွားပြီလားဟာဟာငါးနိုင်မှထွက်ပါစို့ခမဲကိုဘယ်လိုလုပ်လိုက်တာလဲဗျာနိုင်ဝတ်စောလားနိုင်ဝတ်ကျွန်တော်အရောက်လာတာပဲဒီမှာလမ်းမှာကားတွေပိတ်နေတော့ဘယ်တက်နေဟယ်လိုဟမ်ဟာဖုန်းကြောက်ပါဘာလဲကားထွက်သွားပြီလားဟာကျမရှင့်ကိုလေဟိုရက်ထက်တဖွာဖွာသွားမယ်သွားမယ်လို့ပြောသားပဲအခုတော့ဘယ်လိုလုပ်မလဲဟိုပုံပုံကလေကွာဟိုကို့အလုပ်ကအရှင်းမှာပိတ်ရနေများတော့ခွင့်မှမရတာကျမဖြစ်အောင်ပြောရလေကျမအမေရှင့်ရောက်ခါမှာအသေးအတန်ဖြစ်နေပါတယ်လို့ဟာလေရှင့်မေမဟုတ်တော့ရှင့်ကငြင်းမဆိုင်တာလားဟာပုံပုံရေမဟုတ်ပါဘူးကွာဒီမှာကြည့်ငါအမေတက်တော့လေနေမေကိုပူပြီးအောင်ခီးယူဆိုင်သေးတယ်လားငါအဲ့ဒီကိုပူပြီးအောင်စောပြီးတော့ရောက်ချင်သေးတယ်မတော်တဆလေမေမေကြီးကိုရီမရောက်ခင်မှာရှော့သွားလို့ရှင့်မေမတွေမေမောင်တွေကဟိအမွေကိုလောက်ကြီးအောင်မှာစိုးရင်လုံးလို့ရှင့်ဘာပြောတယ်အော်မဟုတ်ပါဘူးဟိုကွာသဘောဖြစ်ပြောတာပါစိတ်မစိုးပါနဲ့တော့ပုံနော်စိတ်မစိုးပါနဲ့စိတ်စိုးတယ်စိတ်စိုးတယ်ဒီတော့လေအမွေကိစ္စအရေးကြီးမဲ့သိရတဲ့နဲ့ကြိုးကြိုးတင်းတင်းမလုပ်ကြအောင်ပို့ပြီးတော့စိတ်ဆိုးတယ်။ဟာကဲဘယ်လိုလုပ်မလဲ။ဒီမှာကားထဲကလည်းထွက်မရပြုတ်မရနဲ့။စိတ်လေစိတ်ဘူးမနေပါနဲ့။ဒီအပိုင်းအောက်ဆိုင်ကားတွေထွက်နေရှိပါတယ်။ဈေးမို့ဈေးတော့ရမှာပါ။ကားရှိရဲ့စိတ်ဘူးလေ။ဒီနေ့ကားမရလို့လေကျမအမေရဲ့အသက်မမီလို့ကတော့ရှင်းနာပြီတော့အောင်မေ။နေနောက်လိုက်မယ်ဆိုရယ်လူတူရှင်းမခုချိန်ဒီကိုရောက်မလာသေးဘူးအားနောက်လိုက်မယ်ဆိုတော့ဟုတ်ကောဖို့ရလားမသိဘူးဒင်းကဘဲရဖတ်တာ
တော့ဘောเดี๋ยวพี่จะได้ไล่ไปโอ้ดิเกษน้อมเสียล่ะกูบ่รู้ลงมาเลยหึไม่ได้หูเลยกูอ่ะกระเลยอารมณ์ซีเซนล่ะมั้ยอ้อมไม่รู้ป๊าจม้าชินเนี่ยค้อยาเลยมั้ยเกษอ๋อชินอ่ะไม่ซีเซนรู้สรแล้วจม้าเบเบ้ออกไปซีเซนค้านมาเลยดีมากกูตัดดิชินจม้าไม่ค้อจินรู้สรโลชินเลยเป็ดๆตะตาเปียวเนาะจม้าตะชาเดียวฟ้องเสร็จปิ๊อลาค้อค้านเลยရှင်းတော့ရှင်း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 ပါလေရှင်းပါလေရှင်းပါလေဒါနဲ့လေတိတ်မရှင်းတာကလျာဘာဖြစ်လို့ရုပ်ရည်ကြီးလေထောင်လိုက်ခြင်းနဲ့စိတ်ဖြစ်သွားတာလဲနံပါတ်1အိမ်မမနေကြတော့နံပါတ်2ပြုတ်ကြီးမလုပ်ချင်နံပါတ်3လေရွာတဲ့အရာသာဘယ်လိုလဲဆိုတော့သိချင်တော့ဟာရှင်းပြီလားဟုတ်ရှင်းပါလေရှင်းပါလေဒီနားမှာကားလက်မှတ်ရောင်းတဲ့ပွဲစားတွေပါလဲမရှိဘူးလား။ဂိတ်တွေမှာလက်မှတ်ဝယ်လို့မရတော့ဘူး။ဘာမှမပူပါနဲ့။ကားလက်မှတ်ရအောင်ရစေရမယ်။ဟာ။ကိုမလား။ကိုကြီး။နေပါဦး။ကိုကြီးကဒီကိုဘယ်လိုလုပ်ရအောင်လဲ။ဟဲ့။နေလင်းနောက်လိုက်ဖို့စီစဉ်နေရတဲ့အားလုံးငါသိပြီ။အေးနင့်တငယ်ချင်းအိမ်မှာဝက်စားရေးသွားနေလို့ငါဒီကိုထွက်လာ။ဒီမှာမင်းရဆောင်နေရတွေ့လို့ငါဒီဆိုင်ထဲကအသားလေးဖန်ရှိုးနေရ။ Questy ပဲ။အာကျွန်တော်တို့ချစ်ချင်းကိုမခွဲပါနဲ့ဗျာ။မခွဲပါဘူး။မင်းလည်းငါတို့မောင်တို့များချစ်ချင်းကိုမခွဲနဲ့။ဟာငါလည်းမင်းတို့နှစ်ယောက်နဲ့အတူတူလိုက်မယ်။ဟာမလိုက်ရပါဘူး။ညီမလေးကကိုကြီးနဲ့အတူတူမနေချင်လို့လင်းနောက်လိုက်လာပါရဲ့ဆိုကမှ။အိုးကိုကြီးပါပါလာမယ်ဆိုလို့ရှင်တော်ပြီ။ညီမလေးအိမ်ပြန်တော့မယ်။ကိုကြီးသူ့နဲ့လိုက်သွားတော့။အေးကောင်းတာပဲ။ဟာမရဘူးလေကိုကဝမ်းဝေးပဲရတာဒီတင်းသက်လည်းသေပါလေကလျာရဲ့ကလျာကိုကြီးနဲ့တင့်မပေးပါနဲ့ပြန်ဖိုင်ရှောက်ပြောနေကလျာဒါလေညီမလေးနေစင်းလာပါအောင်ဟာပြေးကြည့်မှမောင်နှမဆိုလို့နေနဲ့ငါနေရောက်တဲ့ရှိတာလေဟာဖေတို့မေတို့မစုံးငယ်ကဘာမှခဲ့လေနေသေးချပြန်စင်းလာကြည့်ပေါ့တမီးတဲ့ဖေတို့မေတို့မရှိတမီးကိုတယောက်တည်းပြစ်မထားနဲ့တဲ့တမီးကိုမှအားကိုးစရာဆိုလို့တမီးတယောက်တည်းရှိတာတဲ့你看我撇他了没有啦，跟你啊？信真嘞，信真嘞，信真嘞。哦，哥布拉雷妈妈的呀，我硬偏来吧喏。我哥布拉路毛路马也吃钱哦，真的快了没好吧？我这边别上，真的偏来个没喏。没上呢，啊，都来没？你阿爹阿爹们呢？爹也在呢喏，连老奶奶也跟你啊？哈哈哈哈哈。他没呢你？啊，那没呀，不啦，留啊给。ရက်ခွက်ကလူချမ်းရုံနဲ့ငိုနေတာကြည့်မကောင်းပါဘူးကိုဗလာရဲ့ရက်ခွက်နားပါလေကလေးကကြည့်လို့ယူးကျင်နေယူးကျင်နေယူးကျင်နေလွတ်မလားလို့ပြေးကမှာတက်တက်ကြီးလာတိုးနေတော့ပါပဲဒီမှာကိုအင်းမလေးနေငါ့ကိုပြင်မထားပါနဲ့ဟာနော်နေလိုက်ချင်လဲလိုက်ခဲ့တော့ဟာဒါမဲ့ငါ့ကိုဂရီတစ်ခုတော့ပေးရမယ်ဘာဂရီလဲလမ်းတစ်လျှောက်လုံးငါတို့နှစ်ယောက်စလုံးနေလုံးဝမနှောက်ရှက်ပါဘူးဆိုရဲဂရီပေးတယ်။ဟိုဟိုနင်းသားငါစားဖို့တောက်ဖို့လောကငင်းအောင်စီစဉ်ပေး။ဟိုနှောက်ရှက်ဖို့မပြောနဲ့။အီးတော့နင်းတို့ပဲလှည့်မပေါ့။အင်းညစာရပြစ်မနေကြနဲ့။နင်းတို့ကားလက်မှတ်သွားဝယ်မယ်ဆိုပြီးငါ့ကိုဖက်ပြီးထားခဲ့မလို့မလား။ကားလက်မှတ်ငါစီစဉ်ပြီးပြီ။နော်။မျိုးနှစ်ယောက်အေးဆေးထိုင်ပြီးငါစားတာတောက်တာကိုကြည့်။ပြီးငါခေါ်တဲ့နောက်ကိုလိုက်။ငါတက်တဲ့ကားပေါ်တက်။ဒါပဲ။你来嘛来，哎，对，来嘛，好，对，来嘛，不，别，你，老板，他不干了，哎，好。大明，大理。
ये घी ले ना चना मोटो ही नहीं है मजा नहीं थोड़ा मानो ये लाडा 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 घी ले ले हिया जाओगे मैं घी तो डाकू में ला आ चने जाओगे हमारे लाने भी लावा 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 करो ना करो ना मन एक आधा को में ला ऐसा तो पूरा ही नहीं कौन है बामाटी ले เฮ้ยเฮ้ยนั่นดิฮะเมียฮะเอ๊ะเมียน่ะกันเลยอ่ะเนี่ยอ๋อบ้าญาบ้าญาพวกกว่าเฮ้ยนั่นမျိုးเสียอีกกว่าชิบ่าวนั่นမျိုးอ่ะอ๋อๆๆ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 
ไอ้เบี้ยมาเลยตัวน้อยกะเลียไอ้ตูรีรอกูบลาเหรอเฮ้ยนี่มิ้งมาคู่ล่ะกูว่าตะคายเป็นอ่ะอ้าเฮ้ยงาถ่ายอยู่บาลงมาเลยตูมิ้งมาคู่ล่ะตูอสิบาล่ะล่ะโอ้หลูล่ะกูบลาบลาลีลาบาเลยเปียลีลาบาเลยลีลาบาเลยญาม้าเดียวโนลีนออกไล่ดาโหลตีใหญ่ตัวนะลงตาไข่มาตัวใส่แจยิ้นแจตัวตะมาดีเนี่ยไล่หน่ะสောက်ๆไปดาโหลลีซ่าเลยเปียลงมาลีซ่าเลยกูนี่โอ้กูเล่นပြောเสียစကားကြံနေလေကားပေါ်ရောက်ခါမှာဘေးချင်းရှင်တိုင်းပြီးအားရပါရပြောကြအခုကားဆက်ထုတ်တာစီရကုန်းတော့မယ်ဆွရှင်နေပြီဟုတ်နော်အဲဟုတ်ပြီကားပေါ်ကြဆက်ဆက်ဟဲ့မောင်သားဒီလောက်ဆိုရင်အဆင်ပြေပြီအဆင်ပြေပြီထွက်မယ်ထွက်မယ်နေမောင်ပြုတ်နိုင်ရှင်အောင်နေမောင်ပြုတ်နိုင်ရှင်အောင်ကူလေးရလေဗျာထိုင်တာကြိတ်ထိုင်မှာဗောဗျာအော်မင်းရလေငါလည်းကြိတ်ထိုင်တာပဲကွာဘယ်ရမလို့ဖြစ်သွားမှန်းကိုမသိဘူးဟိုနောက်မှခုံလွတ်နေအများကြီးပတ်တော့တတာဖြစ်အောင်သွားထိုင်မှာဆိုလည်းမထိုင်ဘူးဩငါမင်းကိုကားကြည့်ပေးမလို့ပါကွာမလို့ပါဦးလေးဒီလမ်းနေကကြုံမောင်းနေကြလမ်းနေပါအော်မင်းရလေဘလို့ဖြစ်နေရလဲကွာငါ့ကိုမင်းနားလာတာမကြိုက်ဘူးလားမသိဘူးကြဲကြဲကြဲဖြစ်ရင်လည်းပြီးရောနောက်ကိုရောမောင်းองนาวะองนาเอ๊ะยีตังยีตังยีตังท้ายเข้ามั้ยยีตังบุยฉาท่าได้ใจตลอดตะบ่รู้เลยบูเต้เต้เลวบอกว่าเลยอ๋อบูเต้เนี่ยยีเลยยีตังมั้ยบูจีเนี่ยยีเลยยีตังมาเว้ยกว่าตลอดเป้ระกาเว้ยเปียยีตังบูเล่ดอกมาเป้นะมองเองมองเองอูเล่นำแม่ไม่ติดเลยดิสกาမျိုးนี่ပြောနေတာပါอูเล่นำแม่ไม่รู้อูเล่นำแม่เป้ดิไล่บ่หลู่แน่นะเจ๊บ่รู้เลยกูป๊าเอ๊ะดิบ่หลอดทางนี้แน่กันเลยนี่ล่ะไปมั้ยกูป๊าอ่ะเลยมาสู่นอนก้าวมาต่อชิมไปอยู่ท่ဖြစ်သွားလို့ဗျ။ဝေးချင်တာလား။အော်မဟုတ်တော့ပါဘူးအမေ။အကြီးကောင်တော့လေခါနဲ့စပြီးနာတာ
အခုကစီးဆက်ကနေနည်းနည်းအောင့်တောက်ဖြစ်လို့မဟုတ်ပါစေနဲ့ညီကအမွေးလွယ်ပါပြီနဲ့ဩအမေရဲ့မျိုးလိုက်တာ우ဟုတ်ပါဒီမှာငါလေးနေ့ကိုမွေးတော့ပွဲကြီးနဲ့မှလူပြက်ပြက်တောင်ကြီးပြုတ်ခနဲ့နဲ့မွေးတာငါကြတော့ငါမွေးရလေလမ်းထဲမှာကထိန်လှဲတာကိုလိုက်ကြည့်နေတယ်လေဖုတ်ခနဲ့ညီကြတော့အကြီးကောင်လေးဆေးရုံသွိုင်းနဲ့လမ်းမှာဖုတ်ခနဲ့အမလေးတရားအောင်မှာအမိုးကအောင်မှာမွေးရတယ်မရှိပါဘူးဟုတ်ပါရဲ့အမေရဲ့ဖြည်းဖြည်းကြီးပါအာအမလေးနေရလေခါပဲတော်နေအချင်းနေပြီလားရုပ်ကလေးမမြုပ်ပြီးထားလေအမင်းညောင်းနေမှာဆိုလို့ပြီးတော့ရုပ်ကလေးလည်းညောင်းနေမှာပေါ့ဆောလေးမမေကနာမိလာအောင်လို့နော်ခုဆိုရင်မမေကိုခေါ်ကြလာရုပ်လက်ကလေးကိုကြည့်လိုက်စမ်းတမျိုးကြီးဖြစ်နေဦးလားခင်ဗျားလည်းဗျာခေါင်းပေါ်ဂတ်တူပုံပြုတ်ကြတာအဲ့လောက်တော့អော်လာဗျာဟုတ်ပါရဲ့တော့ကျမလက်မီညှင်းမိတော့မလို့ဟုတ်ဗျာမဟာတတိကျော်လဲဒါဘလူပစ္စည်းတော့ဘလူရတော့ကဲကဲခီးတော့မြားဒီစာပုံးလေးကဘလူပစ္စည်းလဲဟမ်ပိုင်ရှင်မရှိကြဘူးလားအော်ပိုင်ရှင်လည်းတိရောက်မှာမရှိပါလားညဗျာပိုင်ရှင်မရှိတဲ့အထုပ်ပါခင်ဗျားကားကိုပါလာတယ်လို့အဲရိုးရောရိုးရဲ့လားအော်ဟိုနေဟိုဘော်ဒီရောပါလာတဲ့အထုပ်နဲ့တူတယ်ဖွင့်ကြည့်လိုက်အောင်အာမဖွင့်ပါနဲ့ဦးလေးရာဒီတိုင်းပဲကားနောက်ဖက်မှာထားလိုက်ပါအော်မောင်ဆန်ရေမင်းကလည်းအထက်ပါပါလဲဆိုတော့သိရတာဘောကွခုခေတ်ကပိုင်ရှင်မဲ့ပစ္စည်းကပေါ်ပါပါပြီးတင်နေဟာဦးလေးရာလေဗျာတော်တော်ပြောရဆိုတာခက်တာပဲပေးကျွန်တော်နောက်မှာသွားထားလိုက်တစ်ချက်လောက်တည်းလောက်အော်မင်းကလည်းဦးလေးတော့ကွာကဲကဲကဲအားလုံးပဲတွေ့ကြတယ်နော်ခုနကပစ္စည်းကပိုင်ရှင်မဲ့ပစ္စည်းဆိုတာဟဲ့လူခမရလည်းစွတ်ပြီးတော့အော်မနေနဲ့ခေါင်းပေါ်ကတ်တူပုံပြုတ်ကြတာဗျာအနုမီပုံပြုတ်ကြတဲ့အချိန်ပဲဒီကညီမလည်းကိုယ့်ယောက်ျားကိုကြည့်ထဲဦးအော်တူချမယောက်ျားမဟုတ်ပါဘူးဟမ်ကလေးဟဲ့မလေးနင်တို့နေက900လိုက်လာတာလေဟိုးဟုတ်တာပဲဆိုင်ဆိုင်နေပါဩတတိတတိကျောင်းပါနဲ့ပေါင်းပြီးတော့တူစင်းနဲ့တူပြီးမိမခိုးလာတာ။ဟိုးအမင်းကြီးတို့တူစင်းနဲ့တူရမှာလား။ဟဲ့အမှုကြီးအောင်လာမလုံးနဲ့တော့။ငါတို့တရားကနှစ်ဦးသဘောတူခိုးလာတာကွာ။3သဘောတူတယ်တော့လုံးလိုက်။သဘောတူတယ်လည်း5ပါပါတယ်။အဲကဲကဲကဲတော်ပြီတော်ပြီ။အားလုံးပဲခီးဆက်မယ
เฮ้ยๆๆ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 
เย็นมจีกว่าอกลอดทุกข์ยอกกูเมซอๆๆซอรี่ป่ะเปียเจ้าดีลุ่มมาตาลุษิงก้าเย็บไปมาบ่ฮู้ดุโลป่ะอะยังเยี้จิโลป่ะเปียเจ้ามาลูนาป่าลาเด้เปียฮะฮะเฮ้ยลูกอะลูนาห่อเว่ล่ะเปียลูตี้เนี่ยล่ะอะมันนั้นเปียวเนาะฉินี่ไม่ก้าวโนป่ะตัวอ่ะยอเปียมีกองชะจินเลยสัวเนี่ยเจ้าไล่ปู่เปียญัตนี่แหละกาตานะเปียตะซีมาไม่ตินโลป่ะ อุ้ยเอ้กูตีนลงไม่ผิดปูเนาะตะชะก้าวมาช้อตายไม่รู้ลงเลยเอออ้าวเลยตีนลงไม่ผิดอ๋อใช่ใช่บลูตะบ้อยาเลยลูโซราตีนผิวจีเว้ยเลยเปียอะจกก็รอลูตู้เนี่ยนอกซ้องสันนากูผีซี้ปี้ตินเนะลูทินเลยเปียเจนเราเนี่ยไอ้ลูเว้ยตะบ้อยาบาดครับเนี่ยบ่มาอู้เลยอู้เลยดิมาก้าวมาเม้งกะเลเนี่ยอารมณ์ลั่นกันเลยแม้ไม้อ่ะแหละกว่าก้าวมาคงลุติอะหมายอี ไอ้ลูน่ะโหนอกซ้องคงนั้นมาปุ๊ถ่าไล่มั้ยอู้ม้องซ่าแม่นเลยแกม้องเองแม่บ่าวมั่นดานะเต้นะเต้ปี่เด้ปี่เด้แกแม่นูงาเราอะไรบุรุษบาตาเมียนมาหลูမျိုးดิโซ่ดาปรายิตาบ่กว่าอารมณ์แลกุตุยามาเลยอู้เลยอ่ะปรายิตาไหนมาบ่ปิสันยะล่ะโอ้มาจุ๊ดมาโลเปียแกม้องเองแม่ไม่จีนแน่เซ็นตัวล่ะเนาะแม่งาปิสันอะไรอู้เลยทีนี้ยังมาเซ็นแน่กุโลผิดมั้ยล่ะเปีย มาไปเลยลูน่าเต็มโลเทนเลยทุกข์ป่ะเวลูน่าเต็มโลเทนอ่ะเฮ้ยล่ะเฮ้ยชิบิโนเฮ้ยไหลไหลเอ๊ะดาดีมา ลุ้นแล้วล่ะท่าไรซะแม่ไอ้บ้าเฮาพี่อ่ะพี่ได้ชาบ่โอ้ไม่จี้นี่บ่าเลยสุเนี่ยเลยอะเม่ก้าส่องลุ้นน่ะอัตถั่วตัวอยู่ดุขขาเว้ยหุบไปเยอีพี่อ่ะพี่อ่ะนี่นี่เมียเมียก็อนิสาสงดีคงมาไว้ถ่ายล่ะเนาะไอ้เล็กบ่ดิเซ็นเจ๋ว่ะพี่เอ๊ะๆๆๆๆๆเอ๊ะๆๆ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 ๆ
Okay, mongsa ye. Kato maha. Hai, mongsa. Mereka babi biar ni ngok. แต่ยอดจริงๆแต่ยอดจริงๆไม่ต้องจริงๆหรอกไม่แม้แต่ยอดจริงๆหรอกจ้ะข้างๆไหนรู้ยังไง
ကလေးရအိတ်နေပြီလားဟင်မအိတ်ပါဘာဖြစ်လို့လဲအော်ဟိုညလုံးကြောင်နေလို့ကြောက်နေရမလားကြောက်ပါဘူးပိုကြောက်လဲကြောက်တယ်ပေါ့ကလေးရကိုကလေမိမခိုးလာပါလေဆိုမှဘလို့ကားမျိုးလက်မှတ်ကိုဝယ်လာလဲမသိဘူးကဲကြောက်တယ်ဆိုလို့ရှင်လာကလေးရမလိုက်လားအဲ့ဒီလိုက်တာတိုးနေရပဲယောက်ျာယောက်ျာယောက်ျာထအောင်လို့ဘာလဲကွာဟမ်ရှင်မလို့လေတဲ့နဲ့ထူလိုက်တယ်အော်မဟုတ်ပါဘူးမိမရဲ့ယောက်ျာအိပ်ပျော်နေလို့လားအိပ်နေလို့ဘာဖြစ်လို့လဲယောက်ျာဟမ်ရှင်ဘာတမ်းမှမကြောက်လားလို့အတန်တွေရှေ့ရဟောက်တန်ကြရဲနောက်ဆုံးခေါ်ကညီးတန်ကြရဲမိမလေးဟိုတောက်တောက်ဆိုပြီးတော့အတန်ကြားတယ်လို့ပဲဟမ်အော်ဟေးဟုတ်တယ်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 ကြားကြားဟမ်နောက်ကလာတောက်တောက်တယ်အဲ့ဘာတန်လဲတခုရိုင်းမီခောက်မီရဖြစ်မှာပေါ့ဟမ်ဟောနေရောရကြတာကြည့်လိုက်အောင်မိမလည်းလိုက်မယ်လေလာဖြစ်လို့လည်းဟောကျွန်တော်တို့လျှောက်နားထဲမှာပဲတောက်နေအတန်တခုကြားနေတယ်ကျွန်တော်လည်းတော့ကြားနေတယ်နော်ဩကျွန်တော်အေးရဖြစ်တာဩအခုတော့ဖြစ်ဩတန်းနေအဘိုးကြီးချင်နေလို့လေအခုတည်းကတတ်ရှုံနေတော့ဖြစ်ကြလေဗျာဘာမှဖြစ်ကြလေဟင်ညီမကြီးဖင်နဲ့လို့ပရိုက်လိုက်တာလေဟာမင်းမဟုတ်တဲ့စကားတွေမပြောနဲ့တော့ငါဘိုးတော်ကွာဒီလိုအောက်တန်းကြတဲ့အလုပ်ကိုငါဘတော့မှမလုပ်ဘူးနားလေဟေးသူတော်ကောင်းကိုစော်ကားရင်မင်းငရဲအိုးတဲ့ဇောက်ထိုးကြမယ်နော်မင်းပုံစံကိုကြည့်လိုက်တည်းရမင်းဘာလုပ်စားတယ်ဆိုတာအလုံးသိတယ်မင်းကားပေါ်မှာဂွင်လာမဖန်နဲ့နော်ဂွင်လာမဖန်နဲ့ကျမလည်းမကောင်းတာလုပ်စားတယ်ဆိုပေမဲ့တိလလေးပါမြောက်နေတဲ့မိန်းမရှင့်ကိုငွေပေးခေါ်ရဲယောက်ျားလွင်ဘယ်ယောက်ျားကောင်မှမျက်စမပြစ်ဘူးအော်ကဲတော့ကြောက်ကြပါဗျာညီမကြီးတို့တော့ကြပါတော့ညီမကြီးဒီခုံမှာမထိုင်နဲ့ဟိုနောက်ကောင်မှာကျဲရပြန်ကြောက်ရလွတ်လက်ထိုင်နဲ့နော်ဒီမှာဒီလာဟာလာအေးဘိုးတော်အစင်းမျိုးနဲ့အေးဟုတ်ပြီညီမကြီးဒီမှာထိုင်ဟဲ့အစင်းမျိုးသားရေနော်ညီမကြီးကဲဘိုးတော်လည်းစေးရေးထားပါဘိုးတော်တော့ပါမှာအေးအေးအေးဟိုးဟောစားမင်းဘာဖြစ်ကြမိလဲကွာရှင်မစစ်စင်းခဲ့ဦးလေးရေဟာကဲရှင်မစစ်စင်းရတယ်ဗျာဘာပေါ်လို့အားလုံးအောင်ပြင်ပြကြပါကျွန်တော်စစ်စင်းစရာရှိလို့ပါဦးလေးဟေးလူနောက်ကောင်းမှဒီဟန်ထားခဲ့လို့ဖြစ်ပါမှာဟိုပြည့်ခဏပဲကွာထားခဲ့လိုက်ပါတင်းကျင်လဲခဏအောင်ထားလို့ကဲကြီးတယ်ဗျာမဘုံနေလေးယူပြီးအောက်ခဲတော့စစ်စင်းရတယ်ဗျာနော်
Ale. Ale. Ka bo lu da goun mae la. A goun ma mae sia yi. Khmya. O chana di ka bai yin. Ni da ma. Ku na lan ji de che ma ka bo ma lu wa a pye bae pya. O yat ni de lu ri yo thai ni de lu ri yo. Ka ma ni ma ka na chana bai ti ya bae shi bae. O ဟိုဆိုင်ဒီလိုလိုရက်နေတဲ့လူစားဟိုနောက်ကနှစ်ယောက်ကပြဿနာလေးဖြစ်လို့ဘာပြဿနာအော်ဟောပြဿနာဆိုတော့တခြားမဟုတ်ဘူးဟိုသူကားပေါ်မှာအိတ်ရရဲနဲ့တယောက်နဲ့တယောက်ထိမိလို့ကရောက်စားလေးဖြစ်လို့နည်းနည်းရှင်းပြရတာဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုကားပေါ်မှာလူရဲတစ်ခုတွေ့လိုက်တယ်တက်ရှာဟုတ်ဒီလိုပြဟုတ်โอ้รันเวียเดียวอินสเปคการ์เนี่ยปาลาเลยลูกตะดิ้งยะลูกเนาะตะดิ้งยะชาเนี่ยโอเคใช ตุ๊กาปึ้งไล่ตาเลยกัวบ่ถุยโลเลยแกอารมณ์มั้ยก้าวเปลี่ยนได้ลูกอย่าบ่ะพี่อ่าแกๆก้าวมาได้อย่างချင်းွေအနန်းလေးပါလေလားမပါဘူးလားဗျာကျွန်တော်ကဘယ်ဒီဒေါင်းသွားလဲအေးမသိဘူးကွာငါလည်းဒီနေ့မှဒီကောက်စမှာအခုစတိတ်တော့တွေ့ရတယ်ဗျာကျွန်တော်ဖွင့်ကြည့်လိုက်ရမလားအေးဖွင့်လဲဖွင့်လဲကွာအင်းငယ်ပြည်တာပေါ့တိုးတိုးတော့ဖွင့်တော့ဟုတ်ကဲ့ပါကွာမြန်မာတန်လေးဗျာညင်ညင်ညောင်လေးပဲကောင်းပါလား
စိတ်တွေမှာတပြိုးလေးပဲဟုတ်တယ်ရှင်နည်းနည်းတော့များသွားပြီကျမဒီမှာတော်တော်အိတ်ချင်နေပြီရှင်ကြောက်တာလည်းတောင်းတောင်းပဲကြောက်ပေါ့ခလေးရလေကွာကိုကြောက်လို့ပြောတာမဟုတ်ပါဘူးကျမရှင်ဘာဆက်မပြောနဲ့တော့ရှင်လည်းအိတ်တော့ကျမလည်းပြန်အိတ်တော့ကလေးမိခုံပြန်မဲ့ပြေငါဒီမှာထိုင်လို့မရတော့ဘူးနောက်ကိုပြိနေပြီဘာမှအပေါ်ရလာမပြောနဲ့လူအဖြစ်တစ်ခါရှော့တရေကြဖြစ်နေပြီကြောင်းတော့အကျင်နေမပြောင်းသေးဘူးလားမသိဘူးငါ့ကိုလုံးနဲ့ဘယ်လိုမှပြိမှာလဲပြိမဲ့ပြီးတရားနေလာထိုင်ကြည့်ပါလားငါတော့ထိုင်လို့မရအောင်မိခုံပြန်မဲ့ပြေဒုက္ခပါကဲကွာကလေးရဲ့တိုးပြလိုက်ပါခီးသွားချင်ချင်ညာမှာပေါ့ဘာမှမညာနိုင်ပါဘူးတက်လုံနေရအောင်အမလေးနေဦးမြလေးအဖက်လုပ်ပြီးစကားပြောချင်နေမြန်ထင်နေလားနေစစ်စစ်ပူပူနဲ့ထိုင်ကုန်လှန်ချတာလို့ငါပြောတာတတိနေမင်းမဟောင်းရှေ့ပြန်လှန်ပေးဟမ်ဟာငါဘာလို့လှန်ပေးရမှာလို့ထိုင်ကုန်ပြောနေရဟဲ့ပြေပြေငါလှန်လိုက်မယ်ဒီမှာကိုတတိဟမ်ရှင်ကသူ့လှန်ခိုင်းတဲ့လှန်အောင်ရှင်ကသူ့လှန်လားကျမလှန်လားဟာဟာဟာကလေးရနေကပြောနေနေများသွားပြီနော်ဒီမှာထိုင်ကုန်လေးရှေ့ပြန်လှန်ခိုင်းတယ်နေရောက်တဲ့ငါမင်းမပေးစရာဘာကြောင့်မှမရှိဘူးနေစကားကိုစဉ်းကျင်ပြောကြောက်ကြရဲ့ပြောလိုက်ဆံမှာဒီရလေမမြင်မှုမုံမြင့်ချင်နေဟာဟာဟာလို့တော့မြည်လိုက်ချင်နေရညာငါ့ယောက်ျားမမြင်ဘူးဟုတ်ကြောင်းတော့ EC clean နဲ့ရီးစပ်ပန်းလေတက်စီတောင်ကြော်သေးတယ်နော်နေလည်တော့ငါဆက်ပွဲလွှဲလာလို့မေးကြည့်လာဟုတ်ကဲ့ဘူးမြောက်ဘူးတော့အမှန်ပဲဟုတ်ဘူးမင်းမမင်းမစိတ်ကြောက်ပါပုံပါမယ်ပါမယ်ဘာလို့ဖြစ်နေမှာမသိပါဘူးဦးလေးနောက်မှစကားရင်များနေကြတယ်ကြည့်လို့ပေါ့တက်ကြူပြီးတွေးဝဲနေတာမင်းမကြက်ပါကြက်ပါကြက်ပါဘူးဘူးမလီဘာမှမဟုတ်တာလေးနဲ့ရန်ဖြစ်မနေကြပါနဲ့ဗျာကောက်ပေါ်မှာနေရကျင်းလို့ပါတောင်းပါမှာလေဦးလေးကြားထဲကတောင်းပါမှာလေရှေ့ကဒီမကြီးခုံလေးကိုနည်းနည်းလေးမှတ်ပေးလိုက်နောက်ကဒီမကြီးကလည်းစိတ်ကူရှော့နော်ဦးလေးအစီပြေအောင်စီစဉ်ပေးမယ်ဟုတ်လားเอ้คงนี่มาเลยมาเอ้หันจ๋าหันจ๋ากูเลยอ๋อบาจิเปลี่ยนไปแล้วกว่าแต่บาเลยเปียวฉันเอาไปส่งหน่อยแกอูเลยอ่ะเลยเปียขาวอยู่แม้ก้มนี่เนี่ยตะคุกๆลงปุ๊บเลยสิ้นซาอ๋อเมียอ่ะแหละกว่าทุกข์อ่ะแม้ดีมากเมียอ่ะแหละกว่าลงนี่เนี่ยจุ๊ดตัวก็ดีอลางกองเนี่ยตะกาแล้วไม่ซี้ได้หูเนาะท่านเนี่ยดิโลลงป่ะล่ะอะเย่บ่โฟนนัมเบอร์ดิชื่อแห่หมูล่ะโค้ชเสร็จไปลูนาดิแม้พี่ๆนายก็ได้พี่ๆกูญีจ้องไว้ดิแล้วติ๋มไปไล่บ่โหแต่ภิญชื่อตัวดีไกเนี่ยเสร็จตัวมาล่ะเองชื่อเสียอีดีมาหนีแกโหลเลยผิดมาไม่ผิดดาอ๋อบ้าพี่โฟนเสร็จไปกูญีจ้องจี้อ่ะก้านเลยโฟนแม่ยังเสร็จจี้จ้ะบ่ฮะไปไหนล่ะไปไหนล่ะไปเนี่ยแน่ๆนายจะโหลเว้ยยีเนี่ยอ่ะมาเอขนาดนี้เอาท่าไล่ป่ะฮะบ่บ่อีแน่อูเนาะเอาท่ารู้ยะได้มั้ยล่ะอืมยามาบ่อามิเนเนเอาท่าไล่ไปยีเนี่ยกว่าโฟนอ่ะเลยบ่รู้มั้ยสั่นลงเปล่าแกจันแน่หลูนี่แหละโฟนเล่บาเล่ทุบไปสั่นจ่าบ่าวบ่ะโฟนไลน์เล่บาเล่มามิมล่ะลูกออปเรเตอร์ตะคู่หมดตะคู่อ่ะมิแล้วลูกบ่ะจันโนโฟนเล่บ่มิอูบ่ะอามิแต่บ่มิเนาะทุกข์อ่ะเว้ยกูไม่เอาရှင်เนาะရှင်กูรู้ล่ะบ่รู้ดิตั๋วสุเพชรเนี่ยดิโอ้ก้าไดรเวอร์แหละเปียไลน์บ้องสู่ไม่มีแต่เนี่ยจ้ะมาก้าวย้วยพี่ยะได้อะกูบ่รู้ลงมะเลยสิมาอกุญญีตองเลยเนี่ยตะคู่ก็สิมาบ่ะไอ้ที่จ้ะของเราอิ่มบ้องซะจ้ะถ้าสู่ก้าวเปลี่ยนได้อ่ะมาบ่ไม่ตัดฉินเลยหนีแกลิตะมี้ตะมี้ตั้วมายามต้อมายามอาหลงต้อมายามนี่ล่ะเอ๊ะอาหลงแม่ก้าวออกตัดจ้ะบ่าโฟนไลน์มีแม่เนี่ยดาม้าหมดอนีซงหลูชื่อแม่เนี่ยที่สั่นม้องจ๋าบ่แกก้าวออกตัดจ้ะตัดจ้ะกูเล่าတော့ပြောခြင်းน่ะแม่บ่าပြောခြင်းน่ะไปไปด่าล่ะลูกไอ้ไอ้น่ะเล่ตักขึ้นอยู่ว่ะเนาะโอ้ยีเนี่ยไม่เนี่ยกว่าตรงๆเลยเนาะๆๆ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 
လူလေလူလေကျုပ်ကခဏောင်းနဲ့ကောင်းပေါ်မှာတူပါလိုက်လူလေကျုပ်လည်းမနေနိုင်လို့တော်လာတူပါအော်တော်သေးရပါဘောရှိနေလို့ပဲဒါနဲ့ခမကြီးကတကြွတ်ကြွတ်နဲ့ကြားနေရတယ်ဘာစားနေရလို့ကြီးอ่ะအာလူတော်စားနေတာစောင်းမလားဟာအစားတော့ဆိုလို့ကနေရမျိုးအချိန်မျိုးပဲပေးဆွဲမယ်ရော့
တဲ့မြတ်ကားပေါ်မှာတော့ကဲနားမထိုင်တာတော့ဗျကျုပ်ကနောက်ဆုံးနှခုံကလေနောက်ဆုံးနှခုံနောက်ဆုံးနဲ့ဒါဆိုခင်ဗျားဗျာမေမေအလန်ကနေဘာဖြစ်လာတာလဲအမေဘာရောဟာရောက်ခဲ့ဟာဟေးမောင်ကြီးဘာရဲလဲအော်ရဲတဲ့ဒီကောင်လေးတောင်တောင်နဲ့ဘာဖြစ်ပြန်မလဲမသိဘူးဟေးအောင်爸爸爸爸鬼鬼鬼子里漏包好吗鬼子里没抓比爷的瓜第二把子里没你的的白牙塞牙嘛当满没呢对给牙你啊拼的烟路帮不了呗拼没哥哥不如漏包好吧来算来把你啪包喏哎来算啪出来啪啪啪啪哎瓜厉害了比鬼爷咦啊鬼鬼不然你把我地方鬼的变美了哎哎我没那个把脱掉了咦路啊阿丹路路变美了哦爸妈妈不知道喏什么喏哦好好好好好好给我爸脱掉了给姑娘来过喏变娘来讲娘来讲了毛三爷他们嘿我我瞒你干嘛？当妈妈的心，看你丢的么太严了吧？叔叔还严厉到嘞，你谁没喜欢呢？喏，看看屁股里，大爷拉开奶奶肚嘞，看看脚了吧，看看阿姑不要人喏。牛牛，我的，看看阿爸呢，阿大姐替他不要人喏。看看走路吧，看看妈哩，阿姑是阿叔，阿爸在吃哪里？嘿，嘿，哦，嗯，可怜嘛，阿爸哎，今天拍照片吧，看看走路吧，叔。给干嘛的？咦，你那的话都好办事。ဘာမှမထိုင်ကြကျွန်တော်ခုမှလာထိုင်လေကျွန်တော်တယောက်တည်းရပါကွာနောက်မှဟိုဘိုးတော်နဲ့ဘွားတော်အားလုံးစားနေလို့ရှေ့မှာလာနေဟာရှေ့မှာလူလူမရတဲ့အရှိန်မရှောနဲ့လောကမရတဲ့တိုက်ပြစ်လိုက်အဲ့ဒါမကောက်သွားရည်နားပါလို့မှလေAh!
จ้าเสียมั้ยพี่มาจ้าก็ล้ามาเยอะช้าเนี่ยลูกตาวัยยามพี่เว้ยถ้าไม่ขมยารู้ไม่จอกจับอ่ะเนี่ยขมยารู้บ่อันเดียมาไม่ไปบ่ဒီပြေကျိုးလေအားလုံးပဲကောက်ကလပ်ဖြတ်ပြီးချိန်ပေးကြပါနော်မြန်မြန်လေးချိန်ပေးကြပါချီချီတော့တော့ချီညံညံဆန်းဆန်းချီကြမှာဗျာကျွန်တော်ဘာမှငဲ့ကွက်မနေနဲ့တပူရေရေရေပြေစပူတော့မလို့လာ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 ဒီမကလာဒီမကလာကြောက်ကိုထက်တော့မလီပါနဲ့ဗျာဒီမှာလူကြိုင်းလေဘယ်နှဘယ်သေးမှမခနိုင်ပါဘူးဗျာซื้อทุเรียนพี่พี่ทุเรียนมาใช้เลยเนี่ยปลิงอ่ะจีเว้ยอ๋อเชี่ยเลยเชี่ยตัวเมียอยากจะให้หลัวไปกองอยู่จินาบ่โหลจะเล่าให้เราอ้าบ่กูเอาล่ะตัวခဏ आयु တကားပွေပဲတကားပွေပဲတကားလည်းပွေလို့မရတော့ဘာသူဘာမှကိုလုံးလို့မရတော့လားဗျဘာ
တမီနီးလာပြီဟမ်ဘာနေရလဲသူတို့ပြန်ပို့ရမယ်ဖုံးပြီဖုံးပြီဖုံးပြီဘာဖြစ်ပေါ်လဲဟယ်လိုကိုတိုးလာရှင်ကိုတိုးမဟုတ်ဘူးခင်ဗျာကျွန်တော်တက်တီပါဆောင်းရွေးနော်ဖုံးမသွားလို့โอ้มาดูตู้เสร็จแล้วไม่ติดอูเลยพุ่งมาหลอดิอ๋อไม่ติดเหมือนกันชิ่นะเบ้ก็ตั้วไปแล้วเปล่าได้อ่ะดิอ๋อกะเลยอ่ะเอ๊ะถ้าตมโอตูเนี่ยไม่เฉยไม่หอบหรอกกว่าอืมดิกิซามัดทาเนาะน้ามาซิงชิ้นมั้ยถ้าမျိုးสว่าลิอจุ้ยมาทาโหลก้าวเนี่ยอย่าမျိုးไม่หอบปูกะเลยอ่ะอะคุสุทิชิ้นชิ้นมานอกสว่าลิเตียหลอกไปก้าวเนาะอะคุจะมาต้วยซิ่งหญุ่นนี่เลยจ้ะล่ะฮะซ้อๆยังผิดท่าตรุเนี่ยไม่หอบได้อันใดมั้ยမိမဆိုတာအဲ့လိုပဲဟေးနော်မင်းကအခုမှစပြီးကြုံမှာငါတစ်ချိန်လုံးကြုံနေတာဘယ်တကွာရုံးကကော်မတီစီအလုပ်ကိစ္စမဟုတ်တာဆက်မရဘူးဟာညလိုက်တာဗျာမင်းတော့လည်းကွာငါဖုန်းကြမမီဘူးမင်းဖုန်းကြမီပေါ့ခပြဖုန်းစုတ်နေလို့နေပါပေါ့ဩဟုတ်တယ်အဲ့ဆိုမင်းဖုန်းခေါ်ရရင်ငါလည်းတကောလောက်ပြီးခေါ်ပါလားကွာငါဘာရှိဖုန်းဆက်ချင်လို့ပါရေရေရေချီးတက်တော့လို့ဟယ်လိုဟယ်လိုဗာအဘအဘတမန်ပေဒီပါဘာရဲ့အေးပေဒီခင်ဗျာအဘမင်းကားကိစ္စငါအာယုံခံကြည့်ပြီးသွားပြီမကောင်းဘူးခင်ဗျာလုံးဝမကောင်းဘူးအောင်းမယ်လေအဘရဲ့အဘသုံးပြီလားအခုလေးနေသုံးတာပါဗျာအော်ခင်ဗျာဘာလို့ပြောနေလဲဒုက္ခပဲအဘမဆုံးသေးဘူးအလတ်ကြီးရှိတယ်အလတ်ကြီးအဘကတော့ဘေးရပြောလို့အဘဘာအဲ့တော့ကျွန်တော်ဘာဆက်လို့ရမလဲအဘမင်းအခုကားပေါ်မှာမဟုတ်လားဟုတ်တယ်ဗျအဖရှိကိုလာနေတာပါအဖအေးကောင်းတယ်မင်းကားပေါ်မှာကလေးမလေးတယောက်ပါလာတယ်မဟုတ်လားပါတယ်ဗျအေး तू ပြောတဲ့အတိုင်းမင်းတို့အားလုံးလိုက်လို့ကြဟုတ်ကဲ့ဗျဟယ်လိုဗျဟာဗျဟာဟေးမင်းဖုန်းကလည်းငါဖုန်းတိုင်းမှာပဲကွာမထူပါဘူးကြာသွားပြီကွာရှင်းပါပါတယ်တော့ကလေးပြောတဲ့တိုင်းလုံးတဲ့ဟုတ်လို့သူကသူမုန်းနေတာပါဆိုဗျာဦးရရနဲ့ငါတို့
别动！别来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 ！
ตาเลยมารู้ดิเตยให้ละกันลึบไปถ้าเบ้าย่องเลยจ้ะดิเตยเตยจ้ะรู้ก็กะละไม่มาบ่รู้เนาะฮะฮะโหมาไอ้อยู่ตัวจ้ะ ไอ้เชนโน่ ไอ้ชินโน่ไอ้ชินโน่บาเกษตรชื่ออะพ่อลูลานานาบาวะล่ะหือลูเซ็งนี่บาล่ะบาตั่วจ่อง อีกูยောက်ล่ะจ๋าโตนิตยาเยเรบ่มาสิบาดเลยบ่านิตยาเยเรหุษะบ่ตั๋วจ๋าเนี่ยบ่ตั๋วจ๋าเนี่ยอันเนี่ยสิเด้เอริกูตั๋วได้หลู่ไดเปลี่ยนเสียเอ็มสิบากะล่ะเปลี่ยนเสียเอ็มสิอยู่เด้อันเนี่ยสิเด้อะกูเลย ไปเอาลูกไปบอกพี่ว่าไปเอาสัตว์ตัวมันไม่ตีจ้ะรอเออเราชื่อสัตว์ตัวราเว้ยตะคุกกูเพชรลาออกมั้ยโหดีๆเลยว่ะอภัยจนเราก็เลยอธุษันนี่แหละเว้ยตุ่ยจုံมาพี่แล้วดีกูยောက်ล่ะจ้ะล่ะวะพี่แล้วดีคลิปอ่ะโหนิตยาเยเรซี่ตั้วมาเลยสรุปจนเราก็ยောက်ล่ะล่ะวะครับเนี่ยจม้าตะมีเลียเปล่าบาเด้ฮอดิยกคลิปโหวรณะเยกันมาชื่อเด้จ้อมบ่วะนิตยาเยเรเนี่ยโหเป็ดฉะมั้ยเด้ ถ้ามาอสูรไอ้อาลองหลบไปอะคู่ยินสั่นจုံตื้อနေရတယ်ဘာဆိုวะအန်တွေရကနေလွတ်ပါတယ်ဒါကြောင့်မို့လို့ကျမတို့နှစ်တရာရွေးရင်းသွားတဲ့လမ်းလေးကိုပြောပြပေးပါနော်နေပါဦးဒီအယုတ်ကိုလေနှစ်တရာရွေးရင်းလေးကိုပြစ်ချလိုက်တာနဲ့
တကယ်ပဲအန်ရီကနေလုတ်ခင်းသွားမှလားဟင်ဒါဆိုရင်ဟိုကားပေါ်ကလူရအောင်ကားရောဘယ်ရောက်သွားမှလဲကိစ္စရေအောင်မြင်သွားရင်ကားစီပြန်ရောက်လိမ့်ဟိုအကယ်၍မအောင်မြင်ခဲ့ရောမအောင်မြင်ကားပေါ်ကလူရလည်းအကုန်ဒုက္ခရောက်လိမ့်မယ်ဒီမှာရှိရလူလည်းပြန်ထွက်လို့မရပဲတော်ဝဲလေလေဖြစ်နေလေအဲ့ဆိုဝါရီပါညာဘယ်နှသွားဆွဲရမှာလဲအော်ကိုကြီးကလည်းနင်းလည်းအရေးတယ်အစားစားကိုတရိယာနေသေးတယ်ဟောဒီလိုမှသိရင်ကားဘောကနေစင်းမလာပါဘူးကားဘောကဖုတ်ကောင်တွေကလေမြန်မြန်တမ်းပြီးတော့တိတ်တာမကြောက်ချင်တော့ဘူးအခုကဘလူးတရဝါဘလူးပကောင်းဆွားရင်ထက်တွေ့အောင်လည်းမသိပါဘူးကွာကဲပါဘွားရဲ့ကျွန်တော်တို့မှလည်းလေတခြားရိုးရဲတဲ့အလန်လုံးဝမရှိတော့လို့ပါဗျာအဲ့နှစ်တရာရေရင်းကိုသွားတဲ့လမ်းလေးပဲညှို့မိလိုက်ပါတော့နော်ကြားမရတော့လေညှို့ရတပါရှေ့တရှူကိုတဲ့တဲ့ရှက်အตาလျှောက်လို့လမ်းဆုံးရင်ရေခံကြီးတကံတွေ့လိမ့်မယ်အဲ့ဒါမရဏရေခံလေရေခံကိုဖြတ်ရင်ကျွန်းတကျွန်းတွေ့လိမ့်မယ်အဲ့ဒီကျွန်းမှာနှစ်တရာရေရင်းရှိလေရဲ့အခုတော့တတိပေးလိုက်မယ်အဲ့ဒီရေကန်ကိုဖြတ်ရင်လုံးဝအသက်မထွက်လေနဲ့ကျေးဇူးတင်ပါတယ်နော်ဘွာThank you.
ตั๋วแลนตาลุลาแลนผ่องยาวาสิจี้ด้วยเนาะ Ah!
要拉比。ลูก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 ลู
န်းဖြောင်းရပါစေကျေးဇူးပဲတော့ပါစီမောက်တော်ကြီးရေရဲရှိအောင်ပြန်ပြာပြင်းပြင်းပြင်းအေးဝါမမနဲ့တောင်းမနဲ့မရလေကလေးခိုင်ထားတဲ့အယုံနဲ့အရာအားလုံးနဲ့ဆက်နွယ်နေရလို့ထင်တယ်ဖြစ်နိုင်တယ်အယုတ်ကိုရေတွင်းနဲ့ပြစ်ချပေးရနဲ့ကျွန်းပေါ်မှာရောကားပေါ်မှာပါတရရဲ့အာလုံးပျောက်သွားတယ်အမလည်းအဲ့လိုပဲထင်တယ်ထူးထူးဆန်းဆန်းအဲ့ဒီယုတ်လေးအိမ်ကိုစရောက်လာပြီးခဲ့ရဒီယုတ်လေးပြစ်ချဖို့အချိန်နီးလာပြီလို့တစ်ချိန်လုံးသူအဲ့ဒါပဲပြောနေတာအဲ့ထပ်ပို့ပြီးလဲဘာမှမေးလို့မရတော့ဘူးမေသွားကြမယ်လေအေးတမီကဲဖုံးဆက်ထားတာတွေ့လို့ဘာလုပ်လဲအဘိုးတော်ထင်တယ်ဟိုဆွဆွာဥပေတိကကျွန်တော်ဖုံးယူပြီးဆက်တာပါခင်ဗျာဟောပေတိစီရလားအေးပေတိကိုပြောလိုက် तू ပြောထားတဲ့ကားဝင်မယ်ဆိုတဲ့ကိစ္စမဝင်လေလို့ကားပေါ်မှာမကျွတ်မလွတ်တဲ့တရားဝါတွေလူစားလဲလိမ့်မယ်လို့ဘိုးတော်အာယုံရတယ်လုံးဝမဝင်လဲကြားလားအာလုံးဒုက္ခရောက်ကုန်လိမ့်မယ်ခင်ဗျာလွန်ခဲ့တဲ့10နှစ်လောက်ကမိသားစုတစုဟာဒီကားကိုငှားပြီးဖျားဖို့ထွက်ခဲ့ကြတယ်လမ်းခရင်မှာမမျော်လင့်ပဲနဲ့ကားမောက်ကားပေါ်မှာပါတဲ့သူတွေအားလုံးသေဆုံးကုန်ကြတယ်ပြီးတော့သူတို့အားလုံးဟာမကျွတ်မလွတ်တဲ့ဘဝနဲ့ဒီကားซวยနေကြတယ်ซ้อซ้อလေဥပ္ပေတိဘိုးတော်စီကိုဖုံးဆက်တော့ကောင်းမှာပါလာတဲ့ကလေးမလေးရဲ့အယုတ်ကိုရေတွင်းထဲကိုပြစ်ချလိုက်လို့ရှိရင်ကျွန်တော်တို့အားလုံးလွတ်မြောက်သွားမယ်ဆိုအဲ့ဒါကျွန်တော်တို့အားလုံးကတက်ဆုံဆံမြတ်သွားပြီးတော့ရေတွင်းထဲကိုပြစ်ချလိုက်ပြီးပြီအဲ့ဒါမရဘူးလားဟာငါပေတိကိုဘာဖုံးမှမပြောရပါဘူးဟာအဲ့ဒီကောင်မလေးကအာယုံမားတွေရနေတာမာယာတွေမာယာတွေအဲ့ဒါမကောင်းဆိုးဝါးတွေရဲ့မာယာတွေအဲ့ဒီအယုံရေထဲကျသွားတာနဲ့တပြိုင်နက်မင်းတို့အလုံးလူစားလဲခံရလိမ့်မယ်ဟာမင်းတို့ချက်ချင်းကားပေါ်ဆင်းကြ
ตาบัวซินจ้าฮ่าฮ่าอะไรสุดแล้วตั๋วบีจนเราอ่ะเลยไอ้ยกกูยีเรนี่กูปิดชะเลยบีบีเปียอะไรบ่รู้ลงอ่ะมะเนี่ยฮัลโหลฮัลโหลฮะเปียเปียอ๋อยีเรพุ่งอ่ะเป็ดตั๋วดีเลยกว่าอุเมดีอุเมดี Yeah, well.